မင်္ဂလာပါကျွန်တော်တို့ function file လေးတွေကိုဘယ်လိုတည်ဆောက်လို့ရတယ်ဆိုတာကိုပြောပြပြီးရင်တော့ကျွန်တော်တို့ simple problem တွေနဲ့ပေါ့နော်ဒီ function file ကိုအသုံးချပြီးတော့ simple problem 7.1 ကိုလုပ်သွားကြည့်မယ် simple problem 7.1 ရဲ့ပုံစံတွေအတွေ့ဖြစ်မယ် right ဒီ function file နော် function file ရေးပါတယ် name it အမည်ပေးပါ chap 𝐶HP71 ဆိုပြီးအဲ့လိုမျိုးနာမည်ပေးခိုင်းတယ်နာမည်ပါတော့အဲ့လိုမျိုးပေးပါတယ် for the function နဲ့ဒီဥစ္စာဒီ function အတွက်နော်ဒီဥစ္စာအတွက်အဲ့ function တွေရေးပါပြီးတော့ဒီ input to the function is h and the output is for h ဒါရှင်းတယ် input က h output က output h အဲ့တော့ output က2ရှိမယ် input က2ရှိမယ် write the function is such that h can be a vector h က vector ဖြစ်နိုင်တယ်တဲ့ use the function to calculate h ကတဲ့ vector ဖြစ်နိုင်တယ် h ကတစ်လုံးနဲ့မဟုတ်ဘဲနဲ့တစ်လုံးထက်ပိုသောเนาะတစ်လုံးထက်ပိုသော input ဖြစ်နိုင်တယ်အဲ့ဒါပြောတာ f for h for h ဒီမှာကြတော့ f for h for h ကို6ဆိုတော့ပြပါပြီးတော့ f for h for h ကို1 3 5 7 9 11ဆိုတော့ပြပါဆိုပြီးတော့ပြောထားတယ်เนาะအဲ့တော့ဒါလေးကိုကျွန်တော်တို့တွေ့ကြည့်မယ်ဥစ္စာလေးကိုနားလည်သွားပြီဆိုရင်ကျွန်တော်တို့တွေ့ကြည့်မယ်ပထမဆုံးကျွန်တော်တို့ကနေပြီးတော့ name ကနေပြီးတော့ function ဆိုပြီးခေါ်လိုက်မယ်เนาะ function ကိုခေါ်လိုက်မယ်ခေါ်လာတဲ့ blue ပုံစံပေါ်လာမယ်เนาะအဲ့ဒီမှာကျွန်တော်ရေးမယ်ဆိုရင် function ကျွန်တော်ပြောခဲ့တယ်ဒီမှာဒါဆို4000ခုနဲ့ကျွန်တော်ရေးမယ်ပြောခဲ့တယ်เนาะoutput argument 4000ခုနဲ့ရေးမယ်4000ခု input argument ကကျွန်တော် h ပဲဖြစ်တယ်ဒီမှာအဲ့လိုမဟုတ်ဘဲနဲ့ f y မဟုတ်ဘဲနဲ့ကျွန်တော်ဘာရေးလို့ရလဲဆိုတော့ f for a လို့ပြောတာကို f for a လို့ပြောတာဆိုရင်ကျွန်တော် f for a လို့မျိုးရေးလိုက်ရတယ်အဲ့ဆိုရင်တော့ကျွန်တော်ဒီ output argument မှာ f for a ဆိုရင်ကျွန်တော်ထားလိုက်မယ် fh ပေါ့နော် fh ကဘယ်လောက်ဖြစ်မလဲကျွန်တော်အဲ့လိုထားလိုက်မယ် chapter 1ဒီမှာသူက 𝐶HP71 ဆိုပြီးဒါနဲ့ C ပါဆိုဒီမှာကျွန်တော်တို့ဒါကို C ဖြိုးလိုက်တာနဲ့เนาะဒီလိုပုံစံလေးနဲ့သူက C မှာဖြစ်တယ်เนาะသူကဆိုအလိုသူကကျွန်တော်ပေးနေရမလို့သူ့ကိုအလိုဒါလေးကိုသူက C မဲ့နာမည်လေးကိုပေးမှာဖြစ်အဲ့ဒါလေးကျွန်တော် C လိုက်မယ်เนาะပြီးတဲ့အခါမှာကျွန်တော်လုပ်ခဲ့တဲ့ဒီဥစ္စာကိုမှန်အောင်ရေးမယ် h power 4เนาะပထမဆုံးအနေနဲ့ကျွန်တော်ဒီမှာဒါလေးမထင်ဘဲနဲ့လုပ်ကြည့်မယ်သူ့ရဲ့ function ပုံစံတိုင်းကဒီလိုကျွန်တော်ဒီမှာကြည့်လိုက်မယ်တွဲပြီးကြည့်လိုက်မယ် h power 4เนาะ h power 4ရပြီဒီမှာပြီးတော့ square เนาะ square တဲ့ပုံမှာ3 into h plus 5เนาะအဲ့ဥစ္စာအကုန်လုံးမှာเนาะအောက်ကနေပြီး h square plus 1အဲ့ဒါ square နဲ့သားမယ်เนาะဒါမှန်သွားပြီအဲ့လိုတဲ့အခါမှာကျွန်တော်တို့ဒါကို function ပြည့်ကျွန်တော်ပြောခဲ့တယ်ဘာလို့လဲဆိုတော့ and ဆိုပြီးလုပ်လို့ပဲလို့ပြောတယ် and เนาะ and လုပ်လိုက်မယ်ဒီမှာအဲ့ဒါ and သွားပြီဒီ function ကျွန်တော်ရေးပြီးသွားပြီရေးပြီးတဲ့အခါမှာကျွန်တော်တို့စိတ်လိုက်မယ်စိတ်ပြီးတော့ဆိုပါဆိုကျွန်တော် chapter 1h ပေါ့ h ကိုကျွန်တော်ဘာနဲ့လို့ရစစ်နဲ့လို့เนาะစစ်နဲ့လို့ရမယ်စစ်နဲ့လို့ရလို့ run လိုက်မယ် run လိုက်ခါမှာအဲ့လိုအဖြေထွက်သွားပြီเนาะအဖြေထွက်သွားပြီမယ်ကျွန်တော်တို့ကเนาะစစ်တခုတည်းမဟုတ်ဘူးねဘယ်လိုသိမလို့ဆိုပါတော့ h equal သူပြထားတဲ့အတိုင်းနဲ့1 3 5 7 9ဆိုတော့ကျွန်တော်သိမယ်เนาะ h equal 1 3 7 5 7 9ဆိုသိမယ်အဲ့လိုဖြစ်တဲ့အခါမှာဆိုရင်ဒီမှာတက်မယ်ဆိုရင်ပြန်ခေါ်လိုက်မယ်ဒီဟာကိုကျွန်တော်8လို့ထည့်လိုက်အောင်ပေါ့နော်8လို့ထည့်မယ် run လိုက်အဲ့ဆိုရင်လုပ်လို့မရတော့ error use ဆိုပြီးပြောထားတယ်เนาะto perform element right metric power use ဒီကောင်သုံးပါဆိုပြီးပြောထားတယ်ဆိုတော့ဘာလို့ပထမဆုံးအနေနဲ့ဒါကိုတွေ့ရဖြစ်တယ်ဒါကိုပဲပြောရဖြစ်တယ်တကယ်လို့ဒါဒီနေရာမှာအမြောက်ကအရင်ဆုံးလာပြီအမြောက်နေမှာဆိုရင် dot မြောက်ဆိုပြီးတော့အဲ့ဒါကိုသုံးပါဆိုပြီးအကြံပေးမှာဖြစ်တယ်เนาะအဲ့ကြောင့်မလို့ကျွန်တော်တခုတည်းပိုးသွားတဲ့ဥစ္စာမှာဖြစ်တာဖြစ်တဲ့ဒီကောင်ကိုမသုံးတော့ဘူးဒီကောင်ကိုသုံးမယ်ဒီကောင်ကိုသုံးမယ်เนาะအဲ့ကောင်ကိုသုံးမှရတော့မယ်အဲ့တော့ဒီမှာကြီးအမြောက်နေရာမှာဒေါ်လေးထည့်မယ်ကျွန်တော် element မှာ element operation လုပ်မယ်ဆိုရင်အမြောက်ဆိုလည်းဒါလေးထည့်ရမယ်ထန်းကျုံဆိုဒါလေးထည့်မယ်အစားနေရာမှာလည်းဒါလေးထည့်မယ်ဒီမှာအမြောက်လေးကြီးအဲ့လိုဒီဒေါ်လေးတွေသွားထည့်မယ်ထည့်ပြီးရမှာစောစောလေးကကျွန်တော်မရခဲ့တဲ့ဒါကိုပြန် run ကြည့်ဒီလိုမျိုးရပါပြီเนาะအဲ့လိုမျိုး run တာကိုလည်းကျွန်တော်တို့မျိုး run လို့ရတယ်မှာ h ကိုကျွန်တော်တို့ဆိုပါလို့เนาะ h ကိုဘယ်လိုပြီးရမလို့1ကနေပြီးတော့နှစ်ချသွားမယ်7ထိကျွန်တော်လုပ်မယ်เนาะအဲ့လိုလုပ်မယ်လုပ်ပြီးမှအပေါ် chapter 1 and ဒီဥစ္စာကိုပြန် run မယ်အဲ့ဒါဆိုလည်းရတယ်เนาะဟောနောက်ပြီးတော့ဘယ်လိုလုပ်ရသေးလဲဆိုတော့ h equal hp7 1h အဲ့လို run လဲရတယ်ဒီရှေ့ကဒါမျိုးလေးပေးပြီးတော့ run နေရတယ်เนาะနောက်ပြီးတော့ဘယ်လိုလုပ်ရသေးလဲဆိုတော့ h equal hp7 1เนาะအဲ့ဒါလေးမှာကျွန်တော်တို့ sorry ကကျွန်တော်တို့လုပ်ခဲ့တယ်အဲ့ဒါလေးကို4000ကိုထည့်လိုက်မယ်ဒီလိုမျိုး run ရင်တော့ရတယ်เนาะဒါအဲ့ဆိုရင်ဒီလိုမျိုးလေးလုပ်လို့ရတယ်ဆိုတာကိုပြောလို့ရဖြစ်တယ်ဒါဆိုရင် simple problem 7.1 လေးကိုနားလည်သွားမယ်လို့ထင်ပါတယ်เนาะအားလုံးကိုကျေးဇူးတင်ပါတယ်